တို့ရဲ့ရှန်သူနံပါတ်1ကတတော်ကျော်နံပါတ်2ကမေငယ်3ကသူတို့ရဲ့သားနဲ့သမီးဖြစ်တဲ့အေးမြငယ်နဲ့ဒုက္ခကျော်သူတို့ဘဝကြီးအားလုံးလေစုပ်ချက်တက်သွားချေမှပြရမယ်အကောင်နေမြင်နေဒီလိုဟီဟာလုပ်တဲ့တာပဲလားမမေကိုယ်တိုင်ကညံ့လို့နေမရဘူးကိုယ့်ကိုယ်ကလောက်နေတာတော်တော်လို့ငါနင့်ကိုမွေးခဲ့တာလေလေအဲ့ဒီမိသားစုတစားစီမှွကျွေပြီးတော့မီးလောင်တိုက်သွင်းခြင်းလို့မင်းမင်းညို့ငါဒေါသထိလို့မရဘူးတော့ငါထိလို့မရတော့ပြီးတော့မယ်တဒေါသပြီးလားအဲ့ဒီသွားပြီးရှုပ်လိုက်ပါတော့အကောင်အားသူပါနေတော့မယ်ငါသမီးလေးကိုဒီကြောင်နဲ့ကွာတဲ့ချိန်မှာပဲနို့နဲ့တန့်စီပြီးတော့တက်ခေါ်မယ်ငါတို့ကိုလည်းတေယောကင်မှုနဲ့ဆင်းပြီးမယ်ချက်သေးရတောင်းနေသူတို့ရဲ့ရင်းနှီးဆုံးမိတ်ဆွေကအခုတော့ခမီးခမတ်တွေဖြစ်သွားပြီပေါ့လေရှင်တို့ကမွေပွဲကိုခပိုက်ပိုက်ထားပြီပဲတေဖို့သာပြင်ထားတော့ငါ့တဲ့ကျင်နေလေကစားကျင်ကစားလို့ရကောင်းများတင်နေလားငါ့ဒူအောင်များတင်နေလားမေးဦးရဲ့အတုံးတော့ခါဆိုလို့ရှင်နေလေမိချက်အတုံးတော့ခါပါမယ်ငါ့ကဖေးကြီးရလဲချူစားတယ်မိချက်ကိုချိုက်တယ်လို့တော့ဦးရဲ့နော်မိချက်ကအဲ့တော့အစ်စ်တည်းမရှိရဟာမလားဟုတ်ဒီအစာဝင်အောင်ဒီအကာသနာတွေညစ်မဲ့မောတယ်ဆိုရင်ညစ်ဖားချစ်တော်မှာပေါ်ပြီးချင်ရဲ့ဖီဖီလက်ဆောက်ဒါကောင်းကောင်းကြီးတည်တယ်ကိုမွေးကိုသမီးလောက်ရှိတဲ့မင်းကလေးကိုဒုက္ခလိုက်ပေးပြီးတော့မင်းမေကိုထပ်ပြီးနာကျင်အောင်မလုပ်ပါနဲ့တော့ငါမကြည့်မချင်းမင်းအမေကထောင်ထဲမှာပဲကုန်ဆုံးသွားစီနော်ရင်းနဲ့ကွာရှင်းစာချုပ်မှာလက်မှတ်ထိုးလာထောက်အော်တောစာပိုင်းလုံးကမင်းလည်းယူငါလည်းယူအားလုံးယူကြကန်ယူကြကန်